မင်္ဂလာပါရှင်ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မလို့အတာအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါတော့မယ်ကျမလူမောင်ပါရှင်ပြပို့ထားတဲ့ကြိုးတိမ်မှာကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာဆိုရင်တိတ်အနေငယ်ကနေတိတ်အသင့်အင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ကြံဘင်္ဂလားပင်လယ်အော်မှာကတော့တိတ်အနေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံမှာဆိုရင်တော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိတ်အနေငယ်ကနေတိတ်အသင့်အင့်ဖြစ်ထွန်းနေပြီးကြံတဲ့ဒေသတွေမှာကတော့တိတ်အနေငယ်ဖြစ်ထွန်းနေပါတယ်ရှင်ဒေတိုင်တို့အခြေအနေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ကမ်းရံမြို့ဝကျွန်းမကမ်းရံမွန်တနင်္လာရီကမ်းရံတွေမှာတနါရီကို8မိုင်ကနေ12မိုင်နှုန်းလေးတက်ခတ်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်နဲ့ပအံစတဲ့ဒီမြို့ကြီးတွေအားလုံးလိုမှာဆိုရင်တော့ဒီကနေ့မနက်ပိုင်းမှာနေသားဖို့အလားအလာရရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။တဝဲမှာဆိုရင်တော့ဒီကနေ့မနက်ပိုင်းမှာနေရာကျဲကျဲမိုးထချုံရွာတော့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ကျန်တဲ့မြို့ကြီးအတွက်ခန့်မှန်းချက်တွေအနေနဲ့ဆိုရင်တော့မြစ်ကြီးနားမှာကတော့ဒီကနေ့မနက်ပိုင်းမှာနေရာကျဲကျဲမိုးထချုံရွာတော့မှုအလားအလာရရှိနိုင်ပါတယ်ရှင်။ဟာခါမုံရွာမန္တလေးလာရှိုးတောင်ကြီးတိုင်းတုံနဲ့လွိုက်ကော့စားတဲ့ဒီမြို့ကြီးတွေအားလုံးလိုမှာဆိုရင်တော့ဒီကနေ့မနက်ပိုင်းမှာနေသားနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မိုးကြီးအခြေအနေခန့်မှန်းချက်အနေနဲ့ဆိုရင်တော့ကချင်ပြည်နယ်မှာဆိုရင်20မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံတဲ့တပြည်လုံးလိုမှာတော့20မီလီမီတာအောက်သာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပူချိန်အခြေအနေခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာဆိုရင်တော့22ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ကျန်တဲ့ဒေသတွေမှာကတော့29ကနေ33ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြမပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကမ်းရံနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာလှိုင်းအနေငယ်ကနေလှိုင်းတင်တင်ရှိနိုင်ပြီးတော့လှိုင်းမြင့်ပေးကတော့နှစ်ပေကနေ4ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်ဤတွိုက်အတွက်ငားရစာခပ်ပန်းချက်အနေနဲ့ဆိုရင်တော့လာမယ့်ငားရစလုံးမှာနေသားဖို့အလားအလာရှိနိုင်ပြီးတော့အပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။ရောင်မြို့နယ်ဤတွိုက်အတွက်ငားရစာခပ်ပန်းချက်အနေနဲ့ရတဲ့လာမယ့်ငားရစလုံးမှာတော့နေသားနိုင်ပါတယ်။အပူချိန်အနေနဲ့ကတော့34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပြောနယ်ဤတွိုက်အတွက်ငားရစာခပ်ပန်းချက်အနေနဲ့ဆိုရင်လာမယ့်ငားရစလုံးမှာကတော့နေသားဖို့အလားအလာရှိနိုင်ပါတယ်။အပူချိန်အနေနဲ့ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတို့ရဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။